Depression 3စိတ်ပြတ်ဖွယ်မနေ့ခင်တိုင်းမှာစုပ်ကင်ပြီးထထိုင်ဖို့ကရင်တိုင်းလေးရှိနေခဲ့တယ်။ငါရဲ့ငါစိတ်ကြယောဂလေးရဲ့တကယ်တော့လေဘဝမှာတိတ်မြများဆက်ဆမ်းမလို့ဘူးရဲ့။မြင့်လို့ထင်ရတဲ့အရာတချို့လည်းခန့်ချောက်သွားခဲ့ဘူးရဲ့။ထိတလက်ဝယ်ဖို့ဝင်သွားတဲ့ကုန်တိုက်တွေကဖနှက်ကြိုးတစုံကင်ပြီးထွက်လာခဲ့တဲ့ဖြစ်ရပ်တွေအတိုင်းပါပဲ။ဒါဟာဖြစ်ရိုးဖြစ်စဉ်เจอรี่คู่แท้ผู้ชินละละตะลงเนาะกูรู้ชิ่นเนี่ยอยู่อ่ะเปียวๆนี้ยกแค่จะบูราเว้ยนอกต่อเลยอายุเป็ดฤทธิ์แท้แท้ชินแม้ผิดแค่อ่ะขนอ้ายซีเว่นเนี่ยเทียนออกมาเนี่ยไอ้เล็ดช่องงากูก็เลยกระหยองกระดั้นซุกแค่บูราเว้ยอะแซ่ลีเล่นเนี่ยกาไปก้าวหมอกหีไล่แต่คาสิเว้ยนอกต่อเยอะจ้ะรอเลยป้าณพัดปอแม่เยตึนๆซีลูกเจสันมารัสเนี่ยตะชินตะบုတ်กูเลยยะตะหยองๆไล่สู่บูราเว้ยကိုဦးခေါင်းခွန်နဲ့ကအမိုက်တွေဖျက်ပြဖို့လူတယောက်မှမရှိတဲ့အခါပယ်ရီမေဆင်တအုပ်တဲ့မျက်နှာမှောက်ချဖတ်နေခဲ့။ဆေးမီတိုတွေအများကြီးချပေးထားတဲ့အတွက်လောကကိုဂျေဇုတင်ရအောင်မှာစိတ်မကြည်ရင်ဆိုရှယ်မီဒီယာတခုပေါ်တက်မျက်နှာနာစရာမလိုတဲ့သတင်းတယောက်ယောက်နဲ့ရန်ဖြစ်လိုက်။ရက်ချင် data offline ပေါ့အချိန်တရင်200တန်း best တစီပေါ်တိုးဝေးရအောင်မှာသူ့ရဲ့အရှိတအဝါလက်ခံနိုင်မှချစ်ချင်းမြည်ရင်ငါသူ့ကိုမချစ်ခဲ့ဘူးကိုကိုကိုဝန်ခံလိုက်အချိန်တိုင်းပလက်ဖောင်းပေါ်ကိုချစ်တော်တစုံကိုတတ်တတ်မောင်းရအောင်ပါစင်တွေဖန်ကြားတွေဖန်တိမ်တွေဖန်ကျဲတွေဖန်ခြေနဲ့မြေတပေကွာကပြန်တန်းလိုက်ညရောင်ရင်အိမ်မက်မက်ရအောင်ပါနိုးချိန်မှာတော့လက်ပလာတစုံနဲ့ချစ်ချစ်တောင်းနေမင်းရဲ့အောင်ငါတယောက်တည်းယူပြီးရှိပါတဲ့ထိတလက်တော်ဝယ်ဦးမှာပါနောက်ဆုံးတော့လေငါရယ်ငါစိတ်ကြယောဂလေးရယ်စာတို့တစ်ခုရှာခဲ့မိတာငါအမသာဖြစ်ကြောင်းငါကရင်တိုင်းလေးကိုတောင်းပန်ရအောင်မယ်စိတ်မြများစင် Depression 3